အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Transporter Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဥရောပမှာရှိတဲ့နိုင်ငံကြီးတွေရဲ့အိမ်ကွင်းအဖြစ်အသုံးပြုကြတဲ့ဘောလုံးအားကစားကွင်းတွေကိုကျွန်တော်တို့ရှာဖွေတွေ့ရှိသလောက်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်နံပါတ်1ကတော့အင်္ဂလန်နိုင်ငံဘောလုံးသင်းရဲ့အိမ်ကွင်းကတော့ Wembley Stadium ဖြစ်ပြီးတော့ဗြိတိန်နိုင်ငံမှာအကြီးဆုံးဘောလုံးကွင်းတစ်ကွင်းဖြစ်ပြီးမူလကွင်းကို1923ခုနှစ်မှာစတင်ဖွင့်လှစ်ခဲ့က2003ခုနှစ်မှာဖြိုချခဲ့ပြီး2009ခုနှစ်မှာလက်ရှိကွင်းဖြစ်အသစ်ပြန်လည်တည်ဆောက်ခဲ့ပါတယ်ပရိသတ်ဦးရေ9000ထိဝင်ဆန့်တဲ့ဘောလုံးကွင်းကြီးတစ်ခုလည်းဖြစ်ပါတယ်နံပါတ်2ပြင်သစ်နိုင်ငံဘောလုံးသင်းရဲ့အိမ်ကွင်းကတော့ Stade de France ပဲဖြစ်ပါတယ်1998ခုနှစ် FIBA ကမ္ဘာ့ဖလားအတွက်တည်ဆောက်ခဲ့တာဖြစ်ပြီးတော့ဘောလုံးပွဲအပြင် rugby ပွဲများအတွက်လည်းအသုံးပြုခဲ့ပါတယ်ပြင်သစ်နိုင်ငံရဲ့အကြီးဆုံးကွင်းတစ်ကွင်းဖြစ်ပြီးတော့ပရိသတ်ဝင်ဆန့်မှုကတော့81,338ယောက်ထိဝင်ဆန့်တဲ့ဘောလုံးကွင်းကြီးလည်းဖြစ်ပါတယ်နံပါတ်3ဂျာမနီနိုင်ငံအသင်းရဲ့အိမ်ကွင်းကတော့ Signal Iduna Park ဖြစ်ပြီးတော့ဂျာမနီနိုင်ငံမှာအကြီးဆုံးကွင်းတစ်ကွင်းဖြစ်ပြီးတော့ British Dortmund အသင်းရဲ့အိမ်ကွင်းလည်းဖြစ်ပါတယ်။အဝါရောင်နေရန်ကြီးဟုလူသိများရဲ့ကွင်းကြီးလည်းဖြစ်ပြီးပရိသတ်ဝင်ဆန့်မှုကတော့81,365ယောက်ထိဝင်ဆန့်ပါတယ်။ဒီကွင်းကိုတော့1984ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်။နံပါတ်4စပိန်နိုင်ငံအသင်းရဲ့အိမ်ကွင်းနာမည်ကတော့ Estadio Santiago Bernabeu ပဲဖြစ်ပါတယ်။ Real Madrid အသင်းရဲ့အိမ်ကွင်းလည်းဖြစ်ပြီးကမ္ဘာအကျော်ကြားဆုံးကွင်းများတွေကတစ်ခုဖြစ်ခါလက်ရှိမှာအလွန်ကောင်းမွန်တဲ့ပြင်ဆင်မှုတွေပြုလုပ်ထားခဲ့ပြီးတော့ဒီကွင်းကြီးရဲ့ပရိသတ်ဝင်ဆန့်မှုကတော့81,044ယောက်ထိဝင်ဆန့်ပါတယ်။ဖွင့်လှစ်ခဲ့တဲ့ခုနှစ်ကတော့1948ခုနှစ်မှာဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်။နံပါတ်5အီတလီနိုင်ငံအသင်းရဲ့အိမ်ကွင်းကတော့ Stadio Olimpico ဖြစ်ပြီးတော့1960ခုနှစ်ရောမအိုလံပစ်ပွဲတော်အတွက်အဓိကအားကစားကွင်းဖြစ်ဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်။ဒီကွင်းဟာရိုမာအသင်းနဲ့လာဇီယိုအသင်းတို့ရဲ့နှစ်သင်းလုံးရဲ့အိမ်ကွင်းဖြစ်ပြီးတော့ပရိသတ်ဝင်ဆန့်မှုကတော့9,634ယောက်ထိဝင်ဆန့်ပါတယ်။နံပါတ်6ပေါ်တူဂီနိုင်ငံရဲ့အိမ်ကွင်းကတော့ Estadio da Luz ဖြစ်ပြီးတော့Benfica အသင်းရဲ့အိမ်ကွင်းလည်းဖြစ်ပါတယ်။မူရင်းကွင်းကို1954ခုနှစ်မှာဖွင့်လှစ်ခဲ့တာဖြစ်ပြီးတော့2003ခုနှစ်မှာတော့ Euro 2004ပြိုင်ပွဲအတွက်အသစ်ပြန်လည်တည်ဆောက်ခဲ့တာပဲဖြစ်ပါတယ်။ပရိသတ်ဝင်ဆန့်မှုကတော့64,642ယောက်ထိဝင်ဆန့်ပါတယ်။နံပါတ်9နယ်သာလန်နိုင်ငံအသင်းရဲ့အိမ်ကွင်းကတော့ Johan Cruyff Arena ဖြစ်ပြီးတော့မူလက Amsterdam Arena လို့ခေါ်ပြီးတော့2018ခုနှစ်မှာနာမည်ကြီးဘောလုံးသမား Johan Cruyff ကိုဂုဏ်ပြုသောအဖြစ်အမည်ပြောင်းလဲခဲ့တာပဲဖြစ်ပါတယ်။အချက်အသင်းရဲ့အိမ်ကွင်းလည်းဖြစ်ပြီးတော့ဒီကွင်းဟာ1996ခုနှစ်မှာစတင်ဖွင့်လှစ်ခဲ့ပါတယ်။နံပါတ်8စကော့တလန်အသင်းရဲ့အိမ်ကွင်းကတော့ Hampden Park ဖြစ်ပြီးတော့ကမ္ဘာပေါ်မှာတက်တန်းကျဆုံးအမျိုးသားအားကစားကွင်းတွေထဲကတစ်ခုဖြစ်ပါတယ်။1938ခုနှစ်မှာပရိသတ်1,49,415ယောက်ထိဝင်ဆန့်တဲ့ဥရောပစံချိန်တင်အများဆုံးပရိသတ်ဝင်ရောက်မှုရှိခဲ့မှုပါတယ်။ဒီကွင်းကို1903ခုနှစ်မှာဖွင့်လှစ်ခဲ့တာဖြစ်ပြီးလက်ရှိမှာတော့ပရိသတ်ဝင်ဆန့်မှု51,866ယောက်ထိဝင်ဆန့်မှုရှိပါတယ်။နံပါတ်9ဘယ်ဂျီယံနိုင်ငံအသင်းရဲ့ဘောလုံးကွင်းကတော့ King Power Stadium ဖြစ်ပြီးတော့မူလက Centenary Stadium လို့ခေါ်ပြီးတော့1985ခုနှစ်မှာ Liverpool နဲ့ Juventus တို့ရဲ့ European Cup Final မှာဖြစ်ပွားခဲ့တဲ့ဖြစ်ရပ်ဆိုးကြောင့်နာမည်ဆိုးထွက်ခဲ့တဲ့ Hazel Stadium နေရာမှာအသစ်ပြန်လည်တည်ဆောက်ခဲ့တာပဲဖြစ်ပါတယ်။ပရိသတ်ဝင်ဆန့်မှုအနေနဲ့ကတော့9,093ယောက်ထိဝင်ဆန့်ပြီး1930ခုနှစ်မှာဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်။ကဲဒါကတော့လက်ရှိဥရောပမှာနိုင်ငံအသင်းကြီးတွေရဲ့အိမ်ကွင်းဖြစ်အသုံးပြုနေတဲ့ဘောလုံးကွင်းကြီးတွေကိုကျွန်တော်တို့ရှာဖွေတွေ့ရှိသလောက်ဖော်ပြပေးသွားတာပဲဖြစ်ပါတယ်။နောက်လာမယ့်ဗီဒီယိုတွေမှာလည်းဘယ်လိုစိတ်ဝင်စားစရာအကြောင်းအရာတွေကိုဖော်ပြပေးသွားမလဲဆိုတာစောင့်မျှော်အားပေးကြပါအောင်ခင်ဗျာ။ကျွန်တော်တို့ရဲ့ Transporter Channel လေးကိုလည်း like and subscribe ပြုလုပ်ပေးခြင်းဖြင့်ကူညီအားပေးလို့ရပါတယ်